ူတိုင်းဒေတာကြီးကဝမ်မျိုးနယ်ကမ်းပြူဒေတာတွေမှာကြေးရွာဒေတာခံတွေအများပြားပြောင်းရွှေ့နေထိုင်နေရတဲ့အပြင်ပညာရေးအပိုင်းမှာလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဒေတာခံတွေနဲ့တွေ့ဆုံမေးမြန်းချက်အရသိရပါတယ်။စစ်တောင်းမြေတိုက်စားပြီးကမ်းပပြူကျမှုဖြစ်ပေါ်နေတာကြောင့်ဒေတာခံတွေပြောင်းရွှေ့ပြီးကလေးတွေပညာရေးအတွက်တင်ကြားရေးအပိုင်းမှာအခက်အခဲဖြစ်နေတယ်လို့မမောက်ကြေးရွာအလဲတန်းပြအကြောင်းဆရာဦးစိုးမင်းခိုင်ကအခုလိုပြောပါတယ်။အဓိကတော့ကောကျောင်းတကြောင်ပေါ့နေရာအကြည့်တကြနေပေါ့သူတို့ကြွားကိုလာပြီးတော့စီယုံပေးမယ်စီယုံပေးရောတနေရာထဲကိုတနေရာထဲကိုတင်ကြဖို့အတွက်အဲ့မျိုးစီယုံပေးမယ်လာပြီးပြောဖို့မဆိုရင်တော့အဆင်ပြေပါဘူးပင်လယ်တိုက်စားပြီးကမ်းပါပြိုကျနေတာစာရင်ကျောင်းနဲ့နီးကပ်နေပြီးဖြစ်တဲ့အတွက်ပြောင်းရွှေ့ရမယ်ဆိုရင်ကလေးတွေရတိရထိုက်တဲ့တနှစ်စာပညာတင်ကြခွင့်ကိုတော့ဆုံရှုံရမှာဖြစ်တယ်လို့ဦးစိုးမင်းခိုင်ကပြောပါတယ်ဒါအပြင်ဆရာဆရာမလုံလောက်မှုမရှိတဲ့အတွက်ဆရာမတူဦးတဲကို9ရက်မှ10တန်းထိတာဝန်ယူတင်ကြားပေးနေရတာကကလေးတွေရဲ့စာမေးပွဲအတွက်အခက်အခဲဖြစ်နေတဲ့အပြင်ဆရာဆရာမတွေအတွက်လည်းတင်ကြားပေးရတဲ့အချိန်တွေအခက်အခဲဖြစ်နေတယ်လို့အယိုးပုံကြီးရွာအလဲရန်ပြအကြောင်းဆရာမတော်အေးအေးစိုးကအခုလိုပြောပါဗျာ။ဆရာမ9ရက်နေပြော10တန်းထိတင်တဲ့အခါမှာတန်းကိုဝင်ပြီးွားတဲ့အခါမှာနောက်ကျန်တဲ့တန်းတွေကိုတင်ကြားဖို့အတွက်ကခက်ခဲတယ်တဘာသာတင်လိုက်ပြီဆိုရင်အချိန်ကအများကြီးပေးရတဲ့အတွက်နောက်တန်းတွေဝင်ချိန်မရှိဘူးအဲ့အတွက်ဝင်ချိန်ရှိအောင်ကလေးတွေကိုအကုန်လုံးမျှပြီးတော့တင်ကြားပေးရပါတယ်အယိုးပုံကြီးရွာနဲ့ကမ်းပါပြိုကျမှုနီးကပ်လာတဲ့အတွက်ကြီးရွာဒေသခံယာကျော်နဲ့အုပ်ချုပ်ရေးမှုတွေကပြောင်းရွှေ့သွားပြီးနောက်မှာကြီးရွာမှာကြံရှိနေတဲ့ပြည်သူတွေအခက်အခဲမျိုးစုံကြုံတွေ့နေရတယ်လို့အယိုးပုံကြီးရွာကုစော်လွင်ကပြောပါတယ်အများကြီးပေါ့ကွာအုပ်ချုပ်ရေးမှုမရှိဘူးဆိုတဲ့ကွာကျွန်တော်တို့မှာအားလုံးဟိုလူမှုရောပညာရောအားလုံးဆွေရကျမရအစားအားလုံးနစ်နာသွားတာပေါ့နော်ပညာရေးဘက်မှာဆိုလဲခုနလက်ရှိဆိုကျွန်တော်တို့ခုနဆရာတို့မြင်နေတွေ့တဲ့အတိုင်းပါပဲ KG ကနေပြော၈တန်းတိစီတဲ့အလဲတန်းကျောင်းဆိုဆရာနှစ်ယောက်လက်ရှိတဲ့အတွက်ကျွန်တော်မှာတအားခက်ခဲလို့ရှိနေပါတယ်ဘကိုးတိုင်းဒေသကြီးကဝမြို့နယ်မှာတရာဦးကျေးရွာကန်တော်ကျေးရွာအယိုးပုံကျေးရွာငှက်ကျော်ကျေးရွာကန်ရကျေးရွာနဲ့အောင်စရကျေးရွာတွေမှာစစ်တောင်းမြေတိုက်စားပြီးကမ်းပါပြိုကျမှုဖြစ်ပေါ်နေတာကြောင့်ယခုနှစ်အတွင်းပြောင်းရွှေ့နေထိုင်နေကြပြီးတံပန်းဆိုင်ကျေးရွာရွှေတဆုပ်ကျေးရွာစာပြူစုကျေးရွာနဲ့မမောက်ကျေးရွာတွေကပျောက်ကွယ်သွားပြီးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်